ြီးခဲ့တယ်တကယ်တော့ဒါကြောင့်မဟုတ်ပါဘူးသင်ရဲ့အပေါ်မှာရှိတဲ့သခင်ယေရှုခရစ်တော်ကြောင့်လူတွေရဲ့ကျေးဇူးခြင်းလူတွေရဲ့ချီးမြှောက်ခြင်းလူတွေရဲ့ကောင်းချီးပေးခြင်းကိုခံစားရတယ်ဆိုတဲ့အရာလေးပေါ့နော်သခင်ကိုမမေ့ဖို့အဲ့ဒီသခင်လေးနဲ့ကျွန်တော်တို့ကိုအားပေးသွားတာဖြစ်ပါတယ်ဒီဆိုချီးမွမ်းသွားကြတော့သူများနားစင်ခွန်အားယူကြတော့သူများအလုံးပေါ်မှာလည်းရေတွက်ရမကုံနိုင်နဲ့သာဝရဖရာသခင်ရဲ့ကောင်းမြတ်ခြင်းမင်္ဂလာဂယုဏတကူကျေးဇူးစီးစိမ်နေအသီးသီးအထက်ထက်အရောက်စီတိုင်းထားလောင်းရရယူလျက်ပိုင်ဆိုင်ခံစားကြပါစေကျွန်တော်တို့မိလေးခဏလေးပါမိပြန်လာမယ်เนาะကျွန်တော်တို့โอเคဟာလေလုယာခဏပေါ်တော့ဒီအကြောင်းအရာလေးနဲ့ပတ်သက်တဲ့နှုတ်ကပတ်တော်ကျွန်တော်အားပေးဝင်ငှချင်တာဖြစ်တယ်ရှမသက်ခရစ်ဝင်အခန်းကြီး21ရှမသက်ခရစ်ဝင်အခန်းကြီး21အငယ်1ကနေပြီးတော့မှပေါ့နော်ကျွန်တော်ဖတ်သွားပါမယ်ဒီထဲမှာသခင်ယေရှုခရစ်တော်ဖျားရှင်ပေါ့နော်ယေရုရှလင်မြို့တဲကိုဝင်သွားတဲ့အရာလေးပြောမယ်ဆိုလူလောကလာတဲ့အခါမှာလေဝါကတ်တိုင်ပေါ်သူမတက်ခင်အခြေအနေအဖြစ်ပြက်လေးတရက်နုကပတ်တော်ကဖော်ပြထားတာဖြစ်တဲ့ဒီသေးကနေကျွန်တော်တို့တိဆောက်မှုအားအင်ခွန်အားတွေယူသွားနိုင်ကြဖို့ရန်ဖြစ်ပါတယ်လို့ရှင်မသက်ခရစ်ဝင်အခန်းကြီး21အငယ်1ကနေပြီးတော့မှအတောက်လျှောက်ပေါ့နော်ဖတ်ရင်လည်းကျွန်တော်တို့ခွန်အားယူတိဆောက်သွားကြရအောင်ယေရုရှလင်မြို့အနီးသို့ချင်း၍တန်လွင်တောင်ချေရင်း၌ဘက်ဖာဂေရွာသို့ရောက်ကြသောအခါယေရှုသည်တပည့်တော်နှစ်ယောက်တို့ကိုစေလွတ်၍သင်တို့ရှေ့၌ရှိသောရွာသို့သွားကြထိုရွာ၌ချီနောင်လျက်ရှိသောမြဲမနှင့်မြဲကလေးကိုသင်တို့သည်ချက်ချင်းတွေ့လိမ့်မည်မြဲကြိုးကိုဖြီ၍ငှက်ထံသို့ဆောင်ခဲ့ကြသူတပါးသည်သင်တို့အားတစုံတစ်ခုကိုဆိုလျင်သခင်အလိုရှိသည်ဟုပြန်ပြောကြလောထိုတို့ပြောလျင်ထိုသူသည်ချက်ချင်းပေးလိုက်မည်ဟုမှားထားတော်မူ၏ထိုအကြောင်းအရာဟုမူကားဒင်းအရှင်မင်းကြီးသည်မြဲမနှင့်မြဲကလေးကိုစီး၍နူးညံ့သိမ်မွေ့သောစိတ်နှင့်သင်တို့ရှိရာသို့ကြွလာတော်မူသည်ကိုကြည့်ရှုလောဟုဇီးအုံသူတို့သမီးအားပြောကြလောဟုသောပရောဖက်ဤနှုတ်ထွက်ပြည့်စုံမီအကြောင်းဖြစ်တည်းတပည့်တော်တို့သည်သွား၍မိန်တော်ရှိသည့်ပြုသည်ဖြင့်မြဲမနှင့်မြဲကလေးကိုဆောင်ခဲ့၍မြဲကျောပေါ်မှမိမိတို့အဝတ်ကိုတင်ချပြီးလျှင်ကိုတော်သည်စီးတော်မူ၏အတိုင်းမသိများစွာသောလူတို့သည်မိမိတို့အဝတ်ကိုလမ်း၌ခင်းကြ၏အချို့တို့သည်တစ်ကိုင်းတစ်ခက်များကိုခုတ်၍လမ်း၌ခင်းကြ၏ရှေ့နောက်လိုက်သွားသောအချမ်းအယံများတို့ကဒါဝိဒ်၏သားတော်အားဟောရှာနာဖြစ်စေတည်းသာဝရဖျား၏အခွင့်နှင့်ကြွလာတော်မူသောသူသည်မင်္ဂလာရှိစေတည်းကောင်းကင်ဘဝဲ့ဝဲဟောရှာနာဖြစ်စေတည်းဟုကြွေးကြော်ကြ၏နှုတ်ကပတော်အဖင်ရောက်စီတိုင်းကိုအဖဖျားရှင်အထူးပဲကောင်းချီးပေးပါစေဒီဖြစ်ဖြစ်ကလေးနှစ်တိုင်းနှစ်တိုင်းလေကျွန်တော်ဒီချိန်ရောက်ရင်လေဒီเจ้าญาလီကအဝေငှတယ်ဂျာဒီမာလည်းကျွန်တော်ဝေငှကြတယ်ဒီဆူကြတယ်ချီမွန်ကြတယ်ဒီအဖြစ်ပြက်လေးတဲကနေကျွန်တော်တို့ဘာတွေရောက်မလဲစိတ်ဝင်စားလားဟာလေလုယာဟာဟောနော်ဟိုဒါဝတ္ထုလည်းမဟုတ်ဘူးဇလန်းလည်းမဟုတ်ဘူးတကယ်အဖြစ်ပြက်လေးကျွန်တော်တို့ကိုဒီနှုတ်ကပတ်တော်ပေးထားတာဒီထဲကနေပြီးတော့မှကျွန်တော်တို့အတွက်များစွာအာင်ခွန်အားလှုပ်ဆောင်စရာတွေဒီထဲမှာရှိတယ်ကျွန်တော်တို့ကိုပြင်ဆင်ပေးတဲ့ Tower of ဘုရားရှင်နာမတာ၍ဘုန်းကြီးလျက်မင်္ဂလာရှိပါစေ။ယေရုရှလင်မြို့အနီးသို့ချင်း၍တန်လွင်တောင်ချင်းရဲ့ဘက်ပါခေရွာသို့ရောက်သောအခါယေရှုသည်တပည့်တော်နှစ်ယောက်တို့ကိုဆေလွတ်၍သင်တို့ရှေ့၌ရှိသောရွာသို့သွားကြ။ခိုင်မဲ့နှုတ်ကပတ်တော်အဖြစ်ဘုရားရှင်သူကောင်းချီးပေးပါစေ။တမန်ကျမ်းစာထဲမှာကြည့်တဲ့အခါလေသခင်ရှုတပည့်တော်တွေရှိတယ်။စိတ်ခိုင်းတဲ့နေရာမှာနှစ်ယောက်နှစ်ယောက်ဆေလွတ်တာကိုတွေ့ရတယ်။မောရှိခန္ဓာပြီကိုပွားပြီးတော့မှထောင်လန်းဖို့ရဆေလွတ်တဲ့ခါမှာလေတမျိုးတည်းကနေနှစ်ယောက်စီဆေလွတ်တယ်။
လူဟာတယောက်တည်းနှစ်ယောက်ပုကောင်းရလားပုကောင်းပါလေတယောက်တည်းဆိုမနှွေးဘူးတဲ့နှစ်ယောက်ဆိုရင်နှွေးတယ်တဲ့ပေါ့နော်သုံးလုံးတင်တဲ့ကျူးကပို့ပြီးတော့ခိုင်သေးတယ်တဲ့ပေါ့နော်ဒါကြောင့်မလို့စုပေါင်းပြီးတော့မှကျွန်တော်လှုပ်ဆောင်တတ်တဲ့သဘောတွဲဖက်ပြီးတော့မှလုံဆောင်တတ်တဲ့သဘောတွေကျောင်းထဲမှာရှိဖို့ဖယားသခင်အလိုရှိတဲ့သူထာဝရဖျားရှင်နာမှာတာယူဘုံချီပါစေ။တိုင်ပင်ပေါ်တိုင်ပင်ပဲနော်။လူဟာတယောက်တည်းနှစ်ယောက်ပူကောင်းတယ်ဆိုတော့ရှောလမုန်ကအရန်ခွန်အားရပါလားမသိဘူး။သူကအများကြီးပဲယူပစ်လိုက်တာ။နောက်ဆုံးကြတော့ပေါ့နော်။မိမအနားမှာနေတာတဲ့ဟုတ်ကဘာမျက်နှာချက်ပေါ်တက်ပြီးပဲခေါင်းမိုးပေါ်သွားနေလိုက်ခြင်းတယ်ဒီပါဖြစ်ကုန်တာလေနော်သူပဲသူပဲဒီနေ့ကျွန်တော်တို့အားလုံးရဲ့အသက်တာမှာဝိညာဉ်ရေးရာပိုင်းမှာပါတနာရှိဖို့ဖျားရှင်သူကောင်းကြီးပေးပါစေဝိညာဉ်ရေးရာပါတနာရှိရမယ်အတိတ်ပဲကကျွန်တော်တို့ ਨੇ အပြန့်အလန့်ဆွံ့ဝေးပေါ်တိုင်ပင်ဖက်တကယ်ဝိညာဉ်တူတဲ့သူသူ့အတွက်ကိုကကောင်းကြီးဖြစ်စီလို့ကို့အတွက်သူကကောင်းကြီးဖြစ်စီတဲ့သူဖုန်းလေးဆက်ပြီးတော့မှငါတို့ဒီလိုရင်ဆိုင်နေရပြီငါ့ကိုဆူတောင်းပေးပါအောင်လို့အနည်းဆုံးသင့်အတွက်အဖော်မွန်တယောက်လိုတယ်ရှိနိုင်မှုဖျားရှင်ကောင်းကြီးပေးပါစေသတိထားဖို့ကတော့ဘောနော်ဘယ်လိုပြောမလဲဖော်ကောင်ဆိုတဲ့အရာမျိုးတော့တွဲပက်သွားမလုပ်နဲ့အချက်တကွဲအကျိုးနဲ့ဖြစ်တတ်တယ်ကိုကယုံကြည်လို့စိတ်ချလို့ဆူတောင်းပေးပါဆိုသူကတရွာလုံးလှက်ပတ်ပြီးတော့မှဆူတောင်းခံချက်တင်တော့တာရှောက်ပြောတော့တာအဲ့ခါကျတော့သူများပေးမသိစီချင်တဲ့ကိစ္စအများကြီးသိပြီးတော့မှအရှက်တကွဲဖြစ်တတ်တယ်ဒါကြောင့်တယောက်တည်းအထီးကျန်ဆန်ပြီးနေတဲ့ဘဝမျိုးမရှိဘူးဘုရားသခင်ထူကောင်းချီးပေးပါစေမိသားစုထဲမှာဇနီးမောင်နှံသားသမီးမိသားစုဝိညာဉ်ရေးရာပိုင်းမှာလည်းဒီလိုတွဲချိတ်နိုင်တဲ့သူရှိဖို့ဘုရားသခင်ထူကောင်းချီးပေးပါစေတကယ်ကိုဝိညာဉ်ရေးရာမှာကိုယ့်အတွက်လုံခြုံမှုစိတ်ချမှုပြောမယ်ဆိုရင်နှလုံးသားသွန်းလောင်းပြီးမှရှိရှိသမျှအကုန်ဖွင့်ဟပြောဆိုလို့ရတဲ့သူမျိုးရှိဖို့ရန်လိုအပ်ပါတယ်အဲ့ဒီအရာပေါ်မှာလည်းကိုယ့်ကိုယ်သူများကလာပြီးတော့မှ special partner လုပ်တဲ့အခါမှာသူ့ပေါ်မှာတစ္ဆာဆောင်တဲ့သူမျိုးဖြစ်ဖို့လည်းဖျားရှင်ကောင်းချီးပေးပါစေယက်တီရတယ်ဘာအတွက်လဲဆူတောင်းပေးဖို့ဘာအတွက်လဲအားပေးစကားပြောဖို့အပြန်အလှန်တိုင်ပင်ပေါ်တိုင်ပင်ဘက်ရှိပြီးသည့်ကာလဘဝအသက်တာရှစ်ဆက်နိုင်ဖို့အတွက်သခင်ဖျားကလွတ်တဲ့အခါမှာတပည့်တော်နှစ်ယောက်ဆီလွတ်လိုက်တယ်အပြန်လှန်အားပြုရင်းနဲ့ဒီမှာသွားရတော့မယ်မိကုံးလေးတစ်ခုမေးမယ်အဲ့တပည့်တော်နှစ်ယောက်ကိုပေါ့နော်ရှေ့မှာရှိတဲ့ရွာလေးကိုသွားပါတဲ့မြဲကလေးနဲ့မြဲမနဲ့ပေါ့နော်ကျိုးနဲ့ချီထားတဲ့ဖြီးပြီးယူလာပါတဲ့သခင်ယေရှုခရစ်တော်ခိုင်းတဲ့အလုပ်ကလွယ်သလားခက်ပါသလားဒီဘက်အတန်းအရင်ဖြည့်ပေးပါလွယ်လားမလွယ်ဘူးလားအမကောင်းနိုင်ဆိုကလွယ်တယ်အမရမလွယ်ဘာလို့မလွယ်ဘူးလို့ပြောလာလဲသူများဟာသွားယူရမှာမလွယ်ဘူးနော်ကောင်းနိုင်ဆိုကဘာလို့လွယ်တယ်လို့ပြောလာလဲသူများဟာယူနေကြမှုလို့အဲ့လိုတော့မဟုတ်ပါဘူးနော်သူဖျားစကားဆိုသူကခွန်အားရှိတယ်သူကအဲ့ပိုင်းနဲ့ပြောတာပေါ့နော်လောက်ရတာပေါ့နော်ဒီဒီဘက်ကဒီအုပ်စုဖြည့်ကြည့်ပါအောင်လွယ်လားအဲ့ကိစ္စမလွယ်ဘူးတဲ့နော်လွယ်မလားဟမ်လွယ်လားဖယားမာထားတဲ့စကားကြောင့်လွယ်တယ်တဲ့ပေါ့နော်ဒီဘက်ကတစ်ဖက်လုံးဖြည့်ကြည့်ပါအောင်ကျွန်တော်ခိုင်းပါနော်ဘင်းလွယ်တယ်ဆိုတဲ့တူတယ်လွယ်လားလွယ်လားမလွယ်ဘူးလားလွယ်တဲ့သူနဲ့မလွယ်တဲ့သူနဲ့ပေါ့နော်အလုံးစုံနေကြတာပေါ့နော်ဘာကြောင့်ကျွန်တော်တို့လွယ်တယ်ပြောလဲဆိုအဲ့တော့ဖះခိုင်းနေတာ哦ဘုရားဖះမရှိဘူးလေဒီမှာမရှိဘူးလေမျက်စိနဲ့မြင်ရတဲ့အဲ့ဒီဒီမှာအနေထားမရှိဘူးလေနော်ဒါကြောင့်မလို့ကျွန်တော်တို့ခံနေတာဖြစ်တယ်โอเคကျွန်တော်ယုံလားယုံလားချစ်လားတူတူဆရာချစ်လားဆရာခိုင်းတာလုံးမလားကောင်းညိတာတော့တကလုံးပါပါနော်တကယ်မကျွန်တော်ယုံနေကြောချစ်တယ်ဆိုကြောဟိုမှာကိုနဲ့မသိတဲ့သူတယောက်ရဲ့မော်တော်ဆိုင်ကယ်တစ်စီးသွားယူခိုင်းမလို့ဟိုခြံရှိမှာယက်ထားတယ်ကလစ်ပိန်းလေးဆရာမအေဝံဂေလိထွက်ဖို့
ွားယူမလားဟာရိုက်ရိုက်ပြစီကွာချမယ်ဆိုတော့မရှိပါဘူးเนาะရှားလဲဆိုပြီးတော့မှလုံမှာတော့မဟုတ်ဘူးလေเนาะလုတ်ဖို့ခက်ခဲတဲ့ကိစ္စဖြစ်မယ်အခုကသခင်ရှုခရစ်တော်ခိုင်းလိုက်တယ်ခိုင်းတဲ့အရာပေါ်မှာသူတို့ကလည်းဖယားစကားပေါ်မှာယုံကြည်ပြီးတော့မှသွားတယ်တကယ်တော့ဘဝလူနဲ့လည်းတိတာမဟုတ်ဘူးသွားပြီးတော့မှအခွင့်အာတောင်းသခင်ကနေပြီးတော့မှစီချင်တယ်ပြီးရင်သူခွင့်ပြုရင်ယူခဲလို့ဒီလိုမှားတာမဟုတ်ဘူးအရင်ဘာလို့ ਆ မလဲသွားပြီးခတ်တီတီပဲခတ်တီတီမြဲချွန်းသွားဖြီးရမှာနော်သွားဖြီးမေးလာခဲ့ရင်သခင်အလိုရှိတယ်လို့ပြောပါတဲ့ဒီနေ့ဖယားသခင်သားကျွန်တော်တို့ကိုစီခိုင်းပြီးဆိုရင်ရဲရင်တဲ့တတိနဲ့လှုပ်ဆောင်နိုင်ဖို့ဖျားရှင်ကောင်းချီးပေးပါစေအာမင်သူများဘာထင်မလဲသူများဘာပြောမလဲဆိုတဲ့အရာတွေထက်တခင်ခိုင်းပြီးဆိုရင်စိတ်ထဲမှာစိတ်ချမှုရပြီးဆိုရင်လုပ်ပါမကြောက်နဲ့တခင်ဖျားခိုင်းတော့ကြောင့်ဖြစ်တယ်ဖျားနာမှာပုံချပါစေလူပိုင်းကလှုပ်ဆောင်ဖို့ခက်ခဲပါလေတခါလေတဘာဝလွန်တဲ့ကိစ္စဖြစ်ချင်းဖြစ်နေလိမ့်မယ်တခါလေကြတော့တဘာဝလုံးဝမကြဘူးကွာဆိုတဲ့ကိစ္စမျိုးလည်းဖြစ်ရှင်ဖြစ်မယ်ဒါမဲ့သခင်ဖခင်ကစီခိုင်းတဲ့အခါမှာရဲရင်စွာနဲ့လှုပ်ဆောင်ပါလှုပ်ဆောင်ပါသခင်ဖခင်ကဘာအလိုရှိလဲမြဲကလေးလိုရှိတယ်ပေါ့နော်မလည်းတချို့လဲမြဲပေါ့တချို့လဲမြီးပေါ့နော်ဘယ်လိုပဲဖြစ်ဖြစ်ဒါဒီကောင်မှာပဲပေါ့နော်နော်မြဲကလေးကိုခေါ်လာပါဆိုတဲ့အခါမှာပေါ့နော်ကဲကျွန်တော်တို့အားလုံးအဲ့ဒီအချိန်ကတော့သခင်ယေရှုခရစ်တော်ကမြဲကလေးကိုအလိုရှိတယ်ဒီနေ့ကိုရရဲ့အလိုတော်ကဘာလဲနော်မနေ့ကလည်းဝင်ခဲ့ခဲ့တယ်လူဒီအပေါင်းတို့ဒီဘာဖြစ်လဲကဲတင်ရင်တို့ရောက်၍တမန်တော်ကိုသိစေခြင်းကဖယားသခင်အလိုတော်ရှိတယ်ဒီနေ့ကိုရအလိုရှိတာကမြဲမဟုတ်ဘူးမော်တော်ဆိုင်ကယ်လည်းမဟုတ်ဘူးကားလည်းမဟုတ်ဘူးလူအပေါင်းလူအပေါင်းဘာဖြစ်ဖို့လဲကိုရောပြင်ဆင်တဲ့အဲ့ဒီကက်တင်ချင်းဖယားကိုသိဖို့ဖယားကိုယုံကြည်ဖို့ကက်တင်ပိုင်ရှင်ဖြစ်နေရာပေးလာဖို့ဖယားအလိုရှိတယ်ယောမတစ်ဆယ်ထဲမှာဘာပြောလဲဆိုတဲ့အခါမှာမပြောရင်ဘာသူကြားမလဲတဲ့မသွားရင်လည်းဘယ်လိုလုပ်မှာလဲသွားရမယ်ဟောပါပြောပါတက်သေးခံပါတဲ့တဲ့ဖယားသခင်ကဒီနေ့တင်းကိုမြဲချူးမဖြီခိုင်းဘူး။ဘာခိုင်းလဲဆိုတော့မြားစွာချီနှောင်ခြင်းခံနေရတဲ့လူတွေရှိကိုသွားခိုင်းတယ်။အာမင်။အပြစ်ကနေမလွတ်သေးတဲ့သူတွေ။ကယ်တင်ခြင်းစိတ်ချမှုမရသေးတဲ့သူတွေ။တမလွန်သိရင်ဘယ်ရောက်မလဲဆိုတာမသိတဲ့သူတွေ။မာနရဲ့ချီနှောင်မှုအောက်မှာအမျိုးမျိုးနှိမ့်ဆက်ညှင်းဆဲခံနေရတဲ့သူတွေရှိကိုသင်နဲ့ကျွန်တော်ကိုဆေလွတ်နေတာဖြစ်တယ်ကျွန်တော်တွားပြီးမလုပ်ပေးရမလဲဖြီးပေးရမယ်ဖယားမဖြီးပေးဘူးသင်တွားရမယ်ဟာလေလုယာသင်လှုပ်ဆောင်ရမယ်ကျွန်တော်လှုပ်ဆောင်ရမယ်ဒါကြောင့်မလို့ကျွန်တော်တို့သိထားတဲ့ထာဝရဘုရားသခင်နဲ့ဆိုင်တဲ့ဝမ်းပျောက်စရာသတင်းကောင်းအမြဲတမ်းဝေငှပါအသင်းတော်ဆိုရင်လည်းနေလာနေရပေါင်းများစွာတတိခံခြင်းဝေစာဝေခြင်းလှုပ်ရှားရတဲ့အရာတွေများစွာဖယားပြင်ဆင်ပေးတယ်အခုဒီနှစ်ပိုင်းမှာဆိုရင်တော့ဖယားကြီးစုတော်အဖြစ်ပေါ့နော်အသင်းတော်ပို့ပြီးအားရှိလာတယ်ဟာလေလုယာအရန်ဝမ်းမြောက်တယ်မနေ့ကဆိုလို့ရှိရင်တော့ကောင်းနိုင်ဆိုးတို့မတ်နော်ပေါ်လင်းတို့ကားလည်းမဆန့်တော့ဘူးပေါ့နော်အနောက်မှာနည်းနည်းပြေးလာပြီပေါ့နော်အဲ့ဒီကားကတော့ကျွန်တော်ကားကိုနာမည်ပေးထားတယ်ဧဝံဂေလိကားပေါ့နော်မယောင်းဖို့ဘုရားကောင်းချီးပေးပါစေ။ရောင်းရင်လည်းအဲ့တဲ့ကြီးတဲ့ကားရဖို့ဘုရားကောင်းချီးပေးပါစေ။ဟာလေလုယာနော်။ဘုရားရှင်ဘာသာလူကထတ်တိုးဖို့ပဲရှိတယ်ပေါ့နော်။တလန်းဝင်တလန်းထွက်ကျွန်တော်တို့တလန်း။သွားရောက်ကြတယ်ဝေငှကြတယ်တက်သေးခံကြတယ်။ဘုရားကြီးစုတော်အားဖြင့်လေ။ကြောက်တယ်မှာရှက်တဲ့လူတယောက်မှမပါဘူး။ဘုရားနာမှာဘုန်းချီးပါစေ။ကြောက်တဲ့လူလည်းတယောက်မှမပါဘူး။ကျွန်တော်အင်းကဂတာတီတချင်းဆိုတယ်အကြဒါချက်ထူရတာဘာတော့နှစ်ပြတော့ action song ဆိုကလေးတွေနော်ဟာလမ်းပေါ်မှာတော့ကြည့်လိုက်တာရှက်ဖို့နေနေတာပျော်နေတာ hallelujah ခြေနဲ့နေတာကလေးတွေပဲမဟုတ်ဘူး
ha di bawah mana Napoleon, ha ini dia action song, bawah mana Macau Saga, ha ayah bayar no, cuma cilai dali, tu siapa be, cuma be tena, ha dekai siapa sih dia luli be, Hallelujah, piala nama bongci basi, Hallelujah, piala yang kau mian lono, piala kau mian lono. Eri, asyam masih jemu, yau si dah pain saya, bu piah kongji bebas. Hallelujah, tuah ya le, wina ya le, tadi kan ya le. Ha, tu susu le, bukan jauh tuah le, cincu lukan le tu le, si le, no, wih pelari, amio amio. Eri upo le, nyamuk dah dale, ni mana kena time supaya mah horror, no, le, ye dia mah time, ho, ye syukur dojang, na tau ya le, wong kan ya le, siapa suim, macam mah muiyan san ya le, bukan? Tapi pihak Yesus tu apa? Si dia ane, tuan mienan like dia. Huda bad dia, cuma malai kena. Nah, sudah menahu di no. Tu ini mungkin lihat pada siapa tanda like lari kapuas sen lari wingat tadi kan sudah tumbi. Pihak laro bermu lewa pihak. Negeri am siu di no. Mani alwal itu malai ni biar like dia. Kapuas ni like me, dia jauh Cina balu le so. Kamu madu Thai ni apa no ane ni le, tapi mana dega pun bila malu ni, lalang kopi wezali bi ni lah, no, piala nama bongci basi, no, jono tiaw si dah ni, apa dah, takkan piala ni sekai mube. Nyasa Cina ni kaya le tu le, kene demi aju tu apa sih amal lo, hua dia mabu, piala lu roga tak kute be, piala song ni le wenyen di tu, jono ruko tua kai ni lah sih de, jono ruk. Si ni ni amalnya, agam sahul lau nai ni. Hallelujah. Jono aku di lesu le lau beba, di shubri le, di caw le piuk dua lu. Lau be me, chef piuk dua me. Ya di wizali palai oh. Hallelujah. No, wizali samna no. Piasan kau cip beba si. Hallelujah. Mai, mai dah ini ada buai. Cetah ini ada buai. Ya mai dah ini, hai mana? Eh, kena di mana pi ni lo, dali palai bau. Yesus Kristus agam cipta, piasan nama bungci beba si. Pajang le, payah ya aluroha, lu apa hang, tuh itu mian tu, sisi itu mian tu, alon, Yesus Kristus ye, dengan segagu, jabu ye, payah alusi le, lain ye api lah le, pada masa demi anggu lain lah no, tu lain lah le, wizali wehu wedi wedu, hobi abu tuh aku tu, sanar abu thale, dalam tu malu dewi no, tu ye acini jauh no, tu ye acini jauh, tu, mana pih de. Maniaro, maniaro, Hallelujah. Maniaro, maniaro, mai kai nuabi. Yang nama bongci basi. Oh, awi yang ini lancar ni ada. Tutuli ho nama bu. Ayah bayar Yesus Kristus jauh. Mohbio, tadi kan ni de. Oh, ayah wamiau de. Yang nama bongci basi. Ayi wamiau cengali. Bermama shalu maniau. Lujen lah. Lujen like it. Hallelujah. Kena apa? Senai, senanai lo. Sen kena bela. Hallelujah. Yang nama bongci basi. Wengam eh. Dengar biola. Jom pesan eh shalumia le. Wamiau cengali. Ayam si sena. Ah, ayam cina le. Baca le. Payah si kain le. Mahasi kain ni mugu. Jauh biola le. Tujuh jam. Hote. Si tema. Ayam cina. Wamiau tu pon. Dah jom. Alungu le. Kopi de. Di mana, mengeli gu pibu tua kain ni, takkan suka kain ni. Tengok si na si do yuah do tua aja, tu yuah na si naun ni si do mianan ni, mengeli gu tengok di cecen tu lemi. Tua rana cecen tu lemi. Tengok si ma si de yuah gu tua, si thane mianan mengeli cecen tu lemi. Then ingat ni, abian tua tanah, then cecen tui leme. Hallelujah. Then lana mah tui leme. Then bepa wujud ini mah then tui leme. Then zidwan ekama cecen tui leme. Airi tui le tu gu, pi bebu, payah tengo kau kan thale. Piah nama bongci basi, tadi kaya, pi bea, tu cuma macam mudi amiu amiu ne. Bawa mah, kan saya le duka le amiu amiu ne. Apa masih ada duri miumiu ne? Ha, tercucu babi oleh tak kama damiu piobya me tu masih. Aku ma cabure. Babi, sih sih. Yesus cahun cabur le kaluga wamiau tu ale. Hallelujah.
ဘယ်လိုလူမျိုးပဲဖြစ်ဖြစ်ခြေနက်သွားတယ်ဝင်ငှပါကြောင့်မြူတဲ့သွားရင်ပတ်စံလိုက်တောင်းနေတဲ့ကလေးတွေအများကြီးရှိတယ်ကျွန်တော်တို့အဖွဲနဲ့တွေ့ရင်အဲ့အဖွဲတွေပတ်စံတောင်းတာမေ့သွားတယ်ကျွန်တော်နားမှာပဲရစ်ဝဲပြီးတော့မှဝေးစားလေးယူလိုက်သူတို့ကလည်းဝေးလိုက်ဟုတ်ပြီပေါ့နော်ပျော်နေကြတာသူတို့ပတ်စံကျွန်တော်တို့ကိစ္စပြီးမှသူတို့ပတ်စံတောင်းတဲ့ကိစ္စသူတို့ပြန်ဆက်တာသင်နေတိုင်းထွက်တဲ့လမ်းမှာချက်ချင်းတွေ့နေရတဲ့သူတွေဟာအချီနှောင်ခံနေရတဲ့သူတွေအများကြီးရှိတယ်။သင်တွေ့တယ်။ဒါပေမဲ့မျက်ကွယ်မပြုတ်ဖို့ဖျားရှင်ကောင်းချီးပေးပါစေ။သခင်ဖျားကစီခိုင်းထားပြီးပြီဖြစ်တယ်။သခင်ဖျားကမှားထားပြီးပြီဖြစ်တယ်။ငါဟိဧဝံဂေလိသတင်းတရားကိုဟောမြေကြီးစွန့်တိုင်အောင်ဟောပြောတတ်သေးခံမှုသူ့ရဲ့တပည့်ဖြစ်စေဖို့ဖျားသခင်သင်ကိုမှားထားလေကျွန်တော်ကိုမှားထားပြီဖြစ်တဲ့အတွက်ကောင်းမြတ်လွန်းတဲ့ဧဝံဂေလိသတင်းစကားကိုဟောပြောရအောင်တသက်ခံရအောင်ဆရာယောရှုအခုတော့နှစ်ပတ်ပြည့်ပေါ့နော်လာမယ့်အင်္ဂါလောက်ဆိုသူပြန်ရောက်မယ်သူတသက်ခံတယ်သူခီးစင်သူအတွေ့အကြုံအများကြီးရတယ်အာရန်ပြူရတယ်မနေ့၄နိုင်လောက်ဆိုရင်နိုးနေပြီကျွန်တော်ဒီကကောင်းကြီးတကားဖွင့်လောက်တော့ရှိသေးတယ်သူတို့ចောင်းသုံးចောင်းတော့သွားပြီးပြီဝင်ငှတက်တည်ခံပြီးသွားပြီ Ministry ကပါလဲဆိုတော့ចောင်းနေကိုသွားရတယ် Vietnam Cambodia ဘာမှအစီအစဉ်မရှိဘူးเนาะဒီတိုင်းပြင်ဆင်မှုနဲ့ speaker နဲ့ mic နဲ့ចောင်းနေဝင်သွားတက်ဆိုင်တဲ့သူနဲ့တွေ့ပြီးရင်သူတို့ပြောစရာရှိတာပြောအဆင်ပြေရင်ခလေးတွေအားလုံးကိုင်းထဲမှာစုပေးလိုက်တယ်ပြီးရင်အမှအဲဝင်ကလေးသတင်းတရားဟုတ်ပြောတယ်တတိခံခိုင်းတယ်ယေရှုခရစ်တော်ကိုဝန်ခံလိုတဲ့ဆန္ဒရှိတဲ့သူဆိုများစွာသောသူတွေကလေးငယ်တွေပေါ့နော်လက်ကိုမြောက်အောင်ပြီးမှာဟာတကြတနေ့ကို10ချောင်းလောက်သွားတယ်ပြီးရင်ညနာလာမှအဲ့ဒီချောင်းမှာသူကညကြရင်ဘယ်ဖျားချောင်းမှာစုမယ်ဆိုအဲ့ကလေးတွေအများစုကဖျားချောင်းပြန်ရောက်လာကြအဲ့အသင်းတော်ထဲမှာတစ်ခါထပ်ပြီးတော့မှမိဘတွေကလည်းပို့ဆောင်ပေးတာပေါ့နော်တကယ်မျိုးချဲချင်းထောင်နဲ့ချီတဲ့သူတွေကိုနေ့စဉ်ဝင်ငှနိုင်ဖို့အခွင့်ဖျားပေးတယ်သူသွားတဲ့နေရာတွေကတကယ်မလွယ်တဲ့နေရာပါဟိုဧဝံဂေလိသတင်းတရားထုတ်ဖောက်ဖို့ခက်ခဲတဲ့နေရာတွေပါဒါပေမဲ့ယေရှုခရစ်တော်ကြောင့်အစဉ်ပြေဖို့အခွင့်ဖျားပေးတယ်ဖျားနာမှာပုံချိပါစေဗီယက်နမ်တွတ်တော်ဆက်ပြီးဆူတောင်းပေးရမယ်ဗီယက်နမ်ကတော့နည်းနည်းလေးခက်ခဲမှုရှိသေးတယ်ပေါ့နော်ကမ္ဘောဒီးယားကတော့ကြီးစုတော်အဖြစ်တော်တော်လေးထုတ်ဖောက်ပြီးလှုပ်ဆောင်နိုင်ဖို့အခွင့်ဖျားသခင်ပြင်ဆင်မဆပေးတယ်ပြည်တွင်းရောပြည်ပရောဤသင်တော်အဖင်ဖျားရှင်အလုလုနေပြီဖြစ်တဲ့ဖျားနာမှာဘုံချီပါစေဒီအရာဆက်ကျပြအောင်မှာဖြစ်တယ်ကျပြအောင်မှာဖြစ်တယ်ယူပါယုံရှိပါရည်ရွယ်ချက်ရှိပါလက်ချင်းပြင်ဆင်မှုတွေရှိပါတင်ဟာမြန်မာပြည်အတွက်ပဲမဟုတ်ဘူးအခြားအာရှနိုင်ငံတွေတခြားနိုင်ငံတွေထိသွားဖို့ဖျားရှင်သင်ကိုအလိုရှိတယ်အာမင်အားလုံးပြောတဲ့အင်္ဂလိပ်စကားလေးလည်းကျွမ်းကျင်အောင်လက်ချင်းထားပါဟာလေလုယာဘာလို့ဆိုသင်ကိုမြန်မာနိုင်ငံအတွက်ပဲမဟုတ်ဘူးအခြားသဘာဝနိုင်ငံအထိဆက်ပြီးကျွန်တော်ယုံကြည်တယ်။သွားကြအောင်ပါ။ဟာလေလုယာ။ဖခင်ရဲ့သတင်းစကားကများစွာကျေပြအောင်ပါ။ကြီးစွာသောအမှုတွေသခင်ဖခင်ပြုအောင်ပါ။အမှန်တကယ်ပဲဟုတ်တယ်ပေါ့နော်။အဲ့လိုပြုနိုင်ဖို့အတွက်လည်းဖခင်ကအခွင့်တကားတွေဖွင့်ထားပေးပြီးဖြစ်တယ်။ဒါကြောင့်ကျွန်တော်တက်တည်ခံနေတာဖြစ်တယ်။ဖခင်နာမှာဘုန်းကြီးပါစေ။ချက်ပြီးတော့မှမနော်ဆရာယောရှုအားဖြင့်ပေါ့နော်။များစွာအပင်တော်ဒီလဲထုတ်ဖောက်ပြီးလှုပ်ဆောင်နိုင်ဖို့အခွင့်အတွက်သူလဲတစ်ဖက်မှာဖခင်ရဲ့ချီးမြှောက်ခြင်းကောင်းကြီးတွေရတင့်ပြီဖြစ်တယ်ဟာလေလုယာများစွာသောသူတွေနဲ့အတူတွဲဖက်ပြီးတွားရအောင်နံပါတ်1ယေရုရှလင်မြို့မှာအကောင်းဆုံးကျွန်တော်တို့လောက်ရအောင်ဟာလေလုယာမိမိနေတဲ့အိမ်မိမိနေတဲ့ရက်ွက်မိမိနေတဲ့မြို့မှာကျွန်တော်တို့အလေးအကျင့်ယူထားရအောင်ဝေငှရအောင်တက်တေခံရအောင်လူကိုမြင်တာနဲ့ချီထားတဲ့မြဲလေးလိုပဲတွေ့နိုင်ဖို့ဘုရားကောင်းကြီးပေးပါစေဟာလေလုယာယေရှုနာမ၌သူလှုပ်ပေးရမယ်သခင်ဖျားရနာမ၌လှုပ်ပေးရမယ်ဘာကြောင့်လဲသူကိုဖျားသခင်အလိုရှိတယ်ဒါကြောင့်ကျွန်တော်တို့အားလုံးရဲ့အသက်တာမှာချီးခြင်းခံရတဲ့သူတွေတွားရင်ချက်ချင်းတွေ့မယ်ဆိုတဲ့အတိုင်းပဲပေါ့နော်ရှေ့မှာရှိတဲ့ယွာခရစ်တော်ကရှေ့ကိုတွားနေတာ哦ကျွန်တော်တို့ကရှေ့ပဲတွားတွားနောက်ပဲတွားတွားဘေးပဲထွက်ထွက်တွေ့လိမ့်မယ်ဟာလေလုယာနော်လက်ညှိုးထိုးရရှိနေတယ်ဟာလေလုယာကြိုက်တဲ့နေရာလက်ညှိုးထိုးလိုက်တင်သွားတဲ့နေရာမှာမြဲကလေးကျုံနဲ့ချီထားတဲ့ကဲ့သို့သူတွေရှိနေတယ်ဒီအရာအတွက်ကျွန်တော်တို့က
ဝန်တာရှိဖို့ဘုရားသခင်ကောင်းချီးပေးပါစေ။ဝန်တာဆိုတာကတာဝန်ရဲ့ပြောင်းပြန်တာဝန်ဆိုတာပြောင်းပြန်နိုင်ပါလေ။ဝန်တာတမန်တော်ကြီးရှင်ဘောလူကအေးဝင်ကလေးလှုပ်သွားတာတာဝန်ကြောင့်မဟုတ်ဘူးဝန်တာကြောင့်ဖြစ်တယ်ဘုရားနာမှာဘုန်းကြီးပါစေ။ခနေ့အေးဝင်ကလေးလုပ်ငန်းမှာလိုက်ပါနေတဲ့သူတွေကဘယ်သူကိုမှကျွန်တော်တို့ဘာတာဝန်မှလည်းမပေးထားဘူး။တာဝန်ရှိလို့လိုက်နေတဲ့သူလည်းတယောက်မှမရှိဘူး။နော်ဟိုမဟုတ်ဘူးပေးတာလည်းအစီအစဉ်မရှိဘူး။လစာပေးတာလည်းမရှိဘူး။အဲ့ဒါတွေတည်းတမိုးရှိတဲ့ဝမ်းမြောက်ခြင်းပဲရနေတာ။ဟာလေလုယာ။ခြေနဲ့အားရခြင်းတွေရနေတာ။ကိုယ့်ရဲ့ယုံကြည်ခြင်းတွေထပ်စစ်တည်ဆောက်ခွင့်နေရနေကြတာဖြစ်တယ်။ဖျားရှင်နာမှာတာဟိဘုံချပါစေ။မြဲကျိုးကိုဖြည့်၍ငတ်ထန်သူဆောင်ခဲ့ကြ။သူတို့မသည်သင်တို့အားတစုံတစ်ခုကိုဆိုလျင်တခင်အလိုရှိသည်ဟုပြန်ပြောကြလော။ထို့တို့ပြောလျင်ထို့သူသည်ချက်ချင်းပေးလိုက်မိဟုမာထားတော်မူ၏။သခင်ရဲ့နာမမှာတကူရှိတယ်။အာမင်။ပြုသည်မအရာအလုံးယေရှုခရစ်တော်နာမ၌လုပ်ပါ။ဖခင်ရဲ့စိတ်ခိုင်းခြင်းအောက်မှာလုပ်ပါ။ဖခင်ရှင်ကအလုံးပြင်ဆင်ထားနှင့်ပြီ။အာမင်။မြဲကျိုးကိုဘာကြောင့်ရဲရဲတင်းတင်းသခင်ဘုရားကဖြည့်ခိုင်းလဲဆိုတော့ပိုင်ရှင်ရဲ့နှလုံးသားကိုကိုရောပြင်ဆင်ထားပေးပြီးပြီဖြစ်တယ်။အာမင်။ကိုယ်တော်ပြင်ဆင်ထားပေးပြီဖြစ်တယ်။တင်သွားမဲ့လမ်းခရီးမှာတင်လှုပ်ဆောင်ရမဲ့အငန်းတာမှာတင်ဟောပြောတတ်သိခံရမဲ့အရာအလုံးမှာဆူတောင်းခြင်းနဲ့ထွက်သွားပါ။သခင်ဘုရားရဲ့စီစားခြင်းဖြစ်တော်သောနှလုံးသားအလုံးကိုဘုရားပြင်ဆင်ထားပေးပြီဖြစ်တယ်။ကျမ်းစာကဘာပြောလဲ။လက်ကွင်းပြမတဲ့စဘာပင်တွေဘာဖြစ်နေပြီလဲ။ဝင်ဝင်မှဲ့နေပြီ။မှဲ့နေပြီ။ကြောက်ဘာလို့ဖို့ပဲလို့လား။Hallelujah. ရေးရတဲ့အလုတ်ကအစ်စေပါ Praise the Lord. မြို့ကျခြင်းအမှုပြုတဲ့သူကခြေပြီ။ရေလောင်းခြင်းအမှုပြုတဲ့သူကပြုတ်ခဲ့ပြီ။အပင်တွေကရှင်သန်ကြီးထွားပြီးတော့မှဟာအသီးတွေနဲ့ပြုတ်ခဲ့တာပဲ။ဘာလို့ဖို့ပဲလဲ။ရေသိမ်းဖို့ဒီဘက်မှာထိုင်နေတဲ့သူတွေတက်မှာအလုတ်ရှိတယ်ရိတ်သိမ်းမှုဟာလေလုယာနှုတ်ကပတ်တော်ဆိုတဲ့ဒဇင်ုံကိုင်ပြီးတော့ရိတ်တာရိတ်တော်ဟာလေလုယာဘုရားနာမဘုန်းကြီးပါစေဒီဘက်မှာရှိတဲ့သူတွေဘာရိတ်မှာလဲဝင်းမဲ့နေတဲ့စပါးလေးဟာလေလုယာနော်ရိတ်ရုံပဲရိတ်ရုံပဲနော်လူတွေကတခါလေကြာတော့မဟုတ်တာလျှောက်လိုက်ရိတ်တာနော်အဲ့ဒါမျိုးမရိတ်ရဘူးဝင်းမဲ့နေတဲ့စပါးခင်းကိုရိတ်ရမယ်ဘုရားနာမဘုန်းကြီးပါစေရိတ်သိမ်းခြင်းအမှုတွေချီနှောင်ခြင်းခံရသောသူတွေအားလုံးအတွက်သခင်ဖခင်ကဒီနေ့သင်နဲ့ကျွန်တော်ကိုခွဲခံထားတယ်မှတ်သားထားတယ်နေ့စဉ်ရတဲ့အချိန်တိုင်းတရက်24နာရီဘလို့များကျွန်တော်တို့ကုန်ခန်းနေကြသလဲအားလုံးဖခင်ကတပြေးညီလူသားအားလုံးကိုတရက်24နာရီပေးထားတယ်ပညာရေးနဲ့ပဲကုန်သွားသလားစီဝါရင်းနဲ့ပဲကုံသွားသလားလူမှုရေးကိစ္စတွေနဲ့ပဲကုံသွားသလားမိသားစုရဲ့ရှုပ်ထွေးမှုလုပ်ငန်းကိစ္စအမျိုးမျိုးနဲ့ပဲကုံသွားသလား24နာရီတိုင်းကဒီတိုင်းနဲ့ပဲကုံတယ်ဆိုရင်တော့နှမျောစရာရင်လှုပ်ဆောင်စရာရှိသည်များကိုကျွန်တော်တို့လှုပ်ဆောင်ရတယ်လှုပ်ဆောင်ရမယ်ရိတ်သိမ်းခြင်းအမှုအတွက်အဲ့ဒီ24နာရီထဲမှာအချိန်တိုင်းလေးဆွတ်ထုတ်ဖို့ဘုရားကောင်းချီးပေးပါစေအချိန်ကျော်ရုပ်ဖယ်လိုက်တချမ်းလောက်ကုန်သွားပြီနော်စားတော့တဲ့အချိန်ရှိပဲမိသားစုဝီယဝတ္တာလောက်ရတဲ့အချိန်နေရှိတဲ့အမျိုးမျိုးပါဒါမဲ့အချိန်တိုင်းရွေးနှုတ်တိုင်းလွယ်လွယ်လေးပဲဈေးသွားရင်ကျတို့များသောအဖြစ်ဘာထက်သွားလဲပိုက်ဆံထက်သွားတယ်ဝေစာထက်သွားဖို့ဖြတ်ရှင်ကောင်းချီးပေးပါစေအာမင်နော်ပတ်ဆံလည်းကိုပတ်ဆံမြင်ပြီဆိုတာနဲ့ဝေစာပါပြီလားဆိုတာတစ်ချက်လေးချိန်လိုက်ဝိစာလေဝေပါတရက်ကိုတင်တရက်ကိုပဲတင်တက်တီခံနိုင်တယ်ဝိစာလေဝေနိုင်တယ်ဆိုလို့ရှိရင်တစ်နှစ်မှာတင်300နဲ့65ရက်ကိုဝိစာဝေပြီးပြီဖြစ်တယ်ဘုရားနာမှာဘုံချပါစေအဲ့ဒါတရက်ကိုဘလောက်လဲတရက်ပဲတရက်ပဲအများကြီးမဟုတ်ဘူးတရက်ပဲအဲ့တရက်ဆိုတဲ့အရာလေးကိုသစ္စာရှိရှိလုပ်ဖို့ရန်ဖြစ်တယ်ပေါ့နော်ပုံမှန်လေးပဲတရက်တရက်တော့တက်တီခံမယ်ကျောဘဇာကပြောဖို့ခက်ခဲယေရှုခရစ်တော်အကြောင်းပါလို့ပြောပြီးဝေစာလေးပေးလိုက်ရုံပဲကလေးတွေသင်ပေးတယ်ပေါ့နော်ဒါ
အခမဲ့ဝိဇာပါဟဲ့နော်ဒါဓမ္မဒါနပါနော်ကလေးတယောက်ကဓမ္မဒါနသင်လိုက်တော့သူမေ့သွားတယ်ကျွန်တော်ပါလာကလေးအံကူသားလေးထင်တယ်နော်လူရှိရောက်မှဓမ္မဒါနမင်းအဲ့ဘာလို့ဆိုအဲ့ဓမ္မယုံမှာသွားပေးတယ်ဘာပဲဖြစ်ဖြစ်အထက်ကစာသားသူ့အတွက်ကောင်းကြီးဖြစ်သွားလိမ့်မယ်ဟာလေလုယာဖျားရှင်နာမသာယုံဘုံကြီးပါစေဖခင်သူ့အမှုသူပြုလိမ့်မယ်ကျောင်းနှလုံးသားဆန္ဒကခြိချင်းခံနေရတဲ့သူတွေအားလုံးတခင်ဖခင်အလိုရှိတယ်တခင်ဖခင်အသုံးပြုခြင်းတယ်တခင်ဖခင်ချင်းမြောက်ချင်းနဲ့သူသခင်ဖျားကိုမရသေးလို့မတွေ့သေးလို့မထိတွေ့သေးလို့သူတတ်တာဒီကဲ့သို့ရှိနေတယ်ကိုရောနဲ့မိတ်ဆက်ပေးလိုက်မယ်ဟာလေလုယာကိုရောနဲ့ငါမိတ်ဆက်ပေးလိုက်မယ်ကိုရောထံကိုခေါ်သွားမယ်သူနှစ်ပေါင်းများစွာချီနှောင်ခြင်းခံရတဲ့တဲ့ခါနေလွတ်မြောက်ချင်းခွင့်အတွက်ဖျားမိတ်မာချက်အတိုင်းငါလှုပ်ဆောင်မယ်လို့နှလုံးသားထဲမှာဝန်ခံခံယူနိုင်ပါစေအငယ်လေးမှာထိုအကြောင်းအရာမူကားသင်အရှင်မင်းကြီးသည်မြဲမနှင့်မြဲကလေးကိုစီး၍နူးညံ့သိမ်မွေ့သောစိတ်နှင့်သင်တို့ရှိရာသို့ကြွလာတော်မူသည်ကိုကြည့်ရှုလော။သင်ဤအရှင်မင်းကြီးသည်ကျွန်တော်ကျောင်းမလေးလည်းတက်ဖူးတယ်စာလီထဲမှာလည်းကျွန်တော်ဖတ်ပူကြမယ်။အရှင်မင်းတွေကဘာစီးပါသလဲ။စင်စီးတယ်ဘာယံလဲ။ဟာမြင်းယံတယ်စင်စီးပြီးမြင်းယံနော်ဒါကြောင့်မလို့ကိုသားသမီးတွေကိုလည်းကျွန်တော်ပြောလဲစင်စီးပြီးတော့မှမြင်းရန်တာပဲလိုချင်တယ်စင်နှင်းပြီးတော့မှမြင်းကန်တာတော့မဖြစ်စေနဲ့အဲကျွန်တော်ကအဲ့လိုသတိပေးတာပေါ့နော်စင်စီးမြင်းရန်ဒါမျိုးလေးသွားစီချင်တာဒါပေမဲ့အရှင်မင်းကြီးဘယင်တကာရဲ့ဘယင်အရှင်တကာတို့ရဲ့အရှင်ကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းပိုင်တတဲ့ထာဝရဘုရားကမာစီလေမြဲကလေးမြဲလေးကတောင်မြင့်လားပုကွက်ကွလေးလားအပုကွက်ကွလေးနဲ့စီးပြီးတော့မှတခင်ဖရာအသုံးတော်ခံပါတယ်ကျွန်တော်ငငယ်လေးရပေါ့နော်ဒီမှာကြီးလာတဲ့သူတွေလည်းရှိမှာပေါ့နော်ကောင်းပါ යි ကောင်းပါ යි ဆိုတော့တလောကကိုတူတူအောင်အထုတ်ဆောင်လာနော်ကောင်းပါ යි အထုတ်တော့လည်းငငယ်ကအားကြီးသဘောကြတာကောင်းပါ යි အထုတ်နေနော်လူလေးကျိုးရီပါဒီမှာချီပြီးတော့မှပေါ့နော်ငင်းစီမှာအာမြင်းနဲ့သွားရတာဟဲ့မြင်းဆိုပြီးတနတ်ကိုခါလိုက်တဲ့ထုတ်တော့ငငယ်ရဆိုလေဘာမှရှိပဲနဲ့ဆော့နေကြတာနိအရန်သဘောကြတာကောင်းပါရဲ့နော်ကောင်းပါရဲ့ဆိုတာဘာလဲတကယ်တနတ်ပြစ်တယ်မှာပါဘာမှမဟုတ်ဘူးကောင်းပါရဲ့ဆိုတာနွားချောင်းသားလीနော်ကောင်းပါရဲ့နော်နွားချောင်းသားဖြစ်တယ်ပေါ့နော်သူကနွားလိုက်ချောင်းရတာဒါပေမဲ့ကျော်တို့ရုပ်ရှင်နေပါလီထဲမှာကာတွန်းတွေထဲမှာကြည့်ပြီးဟာတခါလေအဲ့လိုမျိုးအရန်သဘောကြတာသခင်ယေရှုခရစ်တော်ဟာနှိမ်ချလေးဟာလေလုယာနှိမ်ချလေးများစွာသောသူတွေလူသားတွေရှိကိုလူလောကတဲ့လာတွေကနွားစွက်ထဲမှာမွေးဖွားတဲ့ထာဝရဘုရားသခင်ဖြစ်တယ်။မောရှိနဲ့တွေ့တဲ့အခါမှာဟိုးတောင်ကြီးအမြင့်ကြီးပေါ်ကနေတပင်အမြင့်ကြီးထိပ်ပေါ်ကနေမဟုတ်ဘူးခြုံထဲကနေပြီးတော့မှစကားပြောတယ်အလုံးနှိမ့်ချတဲ့ဖရာထူဖရာနာမပုံချပါစေနှိမ့်ချခြင်းနဲ့လူလောကတဲ့ကိုလာခဲ့တယ်နှိမ့်ချခြင်းနဲ့လူပေါင်းများစွာကိုသူသည်ထိတွေ့ပြီးမှသူ့ရဲ့ပုံသက်စီကိုထားခဲ့ပြီးတယ်ဒီနေ့ကျောင်းရဲ့အသက်တာပြန်ဆန်းစစ်ပါမြဲကလေးစီးပြီးသွားနေတဲ့တခင်နဲ့တူတဲ့အသက်တာမျိုးလားဒါမှမဟုတ်ရင်ကောင်းပါလို့အာတခါလေးမှအဲ့ဒီပုံစံမျိုးလားနှိမ့်ချခြင်းနေနဲ့ဝေးကွာနေသလားမာနထောင်လွှားခြင်းရဲ့ဖီစီးခြင်းခံစားနေသလားမာနထောင်လွှားသောသူကိုဖခင်ကမချိမြောက်ဘူးနှိမ့်ချသောသူကိုအချိန်တန်တဲ့အခါမှာချိမြောက်တဲ့ဖခင်ဖြစ်တယ်ဖခင်နာမှာပုံချပါစေယေရှုခရစ်တော်ထားခဲ့တဲ့ပုံသက်တည်းအရှင်မင်းကြီးဆိုပြီးတော့မှမြင်စီးပြီးသူမထွက်လာဘူးစင်စီးပြီးသူထွက်မလာဘူးတကယ်တကောနဲ့ပြည့်တဲ့အရှင်တော်သူချင်းနဲ့စီးခြင်းလဲရတယ်။ကြားစီးခြင်းလဲရတယ်။သူစကားတော့တခွန်းအောင်မှာအကုန်ဖြစ်တယ်။ဒါပေမဲ့မြဲကလေးစီးပြီးမှနှိမ့်ချစွာနဲ့လူတွေရဲ့ကြားမှာသူဖြစ်လျှောက်လာခဲ့တယ်။များစွာသောသူတွေရှိကိုကြုံသွားတဲ့အခါမှာနှိမ့်ချခြင်းတစားကိုအရင်ဆောင်ပြီးတော့မှသွားတတ်သောသူများဖြစ်ဖို့လဲဖြာရှင်သူကောင်းချီးပေးပါစေ။ဘာကြောင့်ကျွန်တော်အဲ့လိုပြောလဲဆိုလေကျွန်တော်
ခန့်ငယ်ငယ်တွေကဧဝံဂေလိအမြဲလိုက်ဝေစာဝေတယ်တတိခံတယ်ပြောဆိုကျွန်တော်ဒါဟိုအသက်9နှစ်10နှစ်လောက်ထဲကတွားလာနေတာလုံနေတာဖြစ်တဲ့အတွက်ကြောက်စိတ်စိုးရင်စိတ်ဘာညာမရှိဘူးဒါပေမဲ့ကျွန်တော်မှာဘာရှိတယ်ဆိုတော့နှိမ့်ချခြင်းမရှိဘူးမာနထောင်လွှားခြင်းရှိတယ်အာကိုကိုရဲ့ဖခင်အသက်ရှင်တဲ့ဖခင်ဝိဇာမယူဘူးလို့ဘာလို့လာမပြောနဲ့ကျွန်တော်လက်မခံမရဘူးကြီးကြည့်လို့ရှိရင်လည်းဘာကြည့်တာလဲဝိဇာယူသွားဓမ္မဒါနမယူဘူးဓမ္မဒါနဆိုတာအလကားပေးတာဗျာမယူဘူးကွာအလကားပေးတာဘာလို့မယူတာလဲဗျာဟာကျွန်တော်အဲ့ဒါမျိုးဟိုသူ့ကဲ့တင်ရင်ရစေခြင်းလုံးလို့မဟုတ်ဘူးမန္တကြည့်ပြီးတော့မှအဘအောင်မိလဲဆိုပုံစံနဲ့ဧဝံဂေလိလောက်တာပြင်ယူတာပဲအဲ့ဒီပုံစံမျိုးအဆင်မပြေဘူးဖျားပြီးတဲ့ဉာဏ်ပညာတွေရလာတဲ့ခါမှာဘာလဲကွာယေရှုခရစ်တော်ကြောင့်မယူကွာယေရှုတင်ပါတယ်ဟာလေလုယာရှက်စရာလည်းမလိုစကားစားတော့နည်းနည်းရှက်လိမ့်မယ်စကားစားဖီးငုတ်တယ်လို့ဖြစ်လိမ့်မယ်ဝီဇာပြပါအဲဒီလိုလာတာဟာဘေးမှာလည်းလူတွေမရှိဘူးလားဘာလဲကွာမရှိတော့ဘူးကျေးဇူးတင်ပါတယ်ဗျာပြစ်ချသွားပြန်ကောက်မနေ့ကလည်းကျွန်တော်ပြန်ကောက်ရတဲ့ဝီဇာလေးရှိတယ်နှိမ့်ချလျက်လောကကြီးမှာအလင်းလင်းဖို့ဖျားရှင်ကောင်းချီးပေးပါစေလုံးဝဖခင်ကကျွန်တော်တို့ကိုသူကိုယ်တိုင်နှိမ့်ချတတ်ဖို့မြဲကလေးစီးပြီးမှနူးညံ့သိမ့်မွေ့သောစိတ်နဲ့ဒီတို့ချီရသူကြွလာတော်မူတယ်နူးညံ့တဲ့စိတ်သိမ့်မွေ့တဲ့စိတ်မြဲကလေးစီးပြီးတော့မှအမြန်မဟုတ်ဘူးမြဲလေးကဖြည်းဖြည်းပဲပုံမှန်သွားတာရှိရှိမဟုတ်ဘူးကျောင်းဒီမှာပိတ်ပြုတ်တကြကစွန်ရွက်ဘာရွက်ဖြည်းဖြည်းမသွားဘူးမော်တော်ဆိုင်ကယ်နဲ့စပီကာထဲမှာအသံအသွင်းထားသေးတယ်အော်အော်အော်ပြီးသွားတော့ဘလို့ကျွန်တော်တို့အိမ်ကဒီမှာဘာသွားဟိုထိတ်ရောက်တော့မရှိတော့ဘူးလေလမ်းဟော်လဲသူမကြောက်ဘူးလေအရင်မြန်တယ်တားမြန်တယ်ယေရှုခရစ်တော်ကအေးစေပဲသင်နဲ့ကျွန်တော်ကိုကောင်းချီးပေးဖို့ရန်အစင်သင်ရှိတဲ့ဖခင်ဟာလေလုယာကျွန်တော်လိုက်မမီတဲ့ဖခင်သခင်မဟုတ်ဘူးတကယ်ဘုံတကုနဲ့ပြည့်စုံကုန်လုံးကျွယ်ဝတဲ့ထာဝရဖခင်ဒီတောင်မှနှိမ့်ချလျက်လူလောကထဲဆင်ကြွားလာခဲ့တယ်ကျွန်တော်တို့နှိမ့်ချဖို့ရန်အတွက်အခက်အခဲရှိသလားငါသိငါတက်ငါတော်ဆိုတဲ့အဲ့ဒီမမနထောင်လွှားခြင်းတွေရှိတဲ့သူကိုဖခင်တော်လို့မရနှိမ့်ချခြင်းမရှိတဲ့သူကိုဖခင်အပေါင်းပြုလို့မရဒါကြောင့်ကျွန်တော်တို့ရှိသည်ဖြစ်စေမရှိသည်ဖြစ်စေပေါ့နော်ရှိရင်ရှိတယ်မာနတဲ့မရှိရင်လည်းမရှိတယ်မာနတဲ့ဘလို့လဲတော့မသိဘူးနော်မာနကိုကြိုက်တာ no ရှိခြင်းမရှိခြင်းဘာညာမဟုတ်ဘူးယေရှုခရစ်တော်ရှိနေရင်အဲ့ဒီသူရဲ့အသက်တာကနှိမ့်ချခြင်းရှိပြီဖြစ်တယ်ဘုရားနာမှာပုံချီးပါစေအကောင်းဆုံးပြူလာနိုင်မယ်လှုပ်ဆောင်လာနိုင်မယ်ဧဝံဂေလိအကြောင်းပြောတော့ကျွန်တော်သတိရတယ်ပေါ့နော်ကျွန်တော်အရင်တုန်းကဒီမြောက်ဥက္ကလာမှာကျွန်တော်ကိုစံစာတင်ပေးတဲ့နေရာတနေရာရှိတဲ့ခြံကြီးထဲမှာအဲ့မှာကျွန်တော်တို့တွားရတယ်ပြီးရင်ဂျိုဂုံးဆိုတဲ့ဒီနေရာကိုပေါ့နော်ကျွန်တော်တို့ကားပြန်စီးတဲ့အခါကျွန်တော်တို့အခုလေရင်ကွင်းကနေပြီးတော့မှကားက10မိုင်ကုန်းကိုကျွန်တော်စီးရတယ်10မိုင်ကုန်းကနေမှဂျိုကုန်းကိုတစ်ခါပြန်စီးရတယ်အဲ့ဒီမှာကျွန်တော်တို့ကအမြဲတမ်းပါလို့လို့ဆိုကျွန်တော်ရဲ့ဆရာဝင်းညွန်းအောင်ဆရာဒန်နီယယ်ဝီဇာအမြဲတမ်းပါတယ်ကားပေါ်တက်ပြီဆိုတာနဲ့ဝီဇာဝီရှင်းမထိုင်နေတယ်လူတွေအများကြီးဒီဘက်မှာကျွန်တော်ဆရာဒန်နီယယ်ကျွန်တော်ဆရာဝင်းညွန်းအောင်ဝီဇာထုတ်ရောက်ပြီဆိုတာနဲ့မရဘူးဦးလေးဒါလေးဖတ်ကြည့်ပါမနေ့လေးတောက်ထားတယ်အေးကွာဆိုဝီဇာယူလိုက်တယ်ပြီးတော့ဆဲတာရဲ့ဆက်ဆက်ဆဲတာငါ့ကိုမင်းကဘာဦးလေးခေါ်တာလဲဦးလေးခေါ်လို့စိတ်ဆိုးတာဝီဇာပြီးလို့မဟုတ်ဘူးမဟုတ်ပါဘူးအကိုကြီးရဲ့ဆိုတော့အဆင်ပြေသွားတယ်အမျိုးမျိုးအမျိုးမျိုးတွေ့ချုံရတယ်တွေ့ချုံနေလေအဲ့ဒါကြောင့်မလို့အခေါ်ပြောလေးလဲအသတိထားရတယ်ဖျားပြီးတဲ့ဉာဏ်ပညာတွေရယူဖို့ဖျားကောင်းချီးပေးပါစေကျွန်မဟာဗန္ဓုလပညာကြီးမှာဆိုတော့အရင်တော့ရန်ကုန်တော့စုလင်နာမှာအင်္ဂါနေ့တိုင်းကျွန်တော်တို့ဧဝံဂေလိထွက်ကြဝေကြပန်းချံဆိုတော့လူတွေကညနေဆောင်ဆိုထိုင်နေကြတယ်အမှကျွန်တော်တို့ညီအကိုတွေလည်းတော်တော်ပါကြတော့ဗောနော်လွမ်းတဲ့သူတွေရောဆွေးတဲ့သူတွေရောအဲ့တဲမှာအစုံမဲဇုံတွဲတွေရော
အဲ့မှာရေပိုင်းရှိတယ်ဟာအလဲမာလေးအခုတော့မရှိတော့ဘူးထင်ပါလားအေးနေတာပဲအဲ့နာပိုင်းလေအဲ့မှာလူတယောက်ကကြည့်နေဆွေးနေတယ်ထင်ပါလားထိုင်အေးဝိုင်းရအကြီးပဲလူကလည်းသိမရှိဘူးသူတယောက်ထဲအဲ့နာထိုင်နေတာကျွန်တော်အခုတယောက်ကဝီဇာကိုင်းပြီးတော့မှဘာမှမပြောဘူးသူ့ဘေးမှာသွားထိပ်ပြီးသွားထိုင်လိုက်တာကျွန်တော်အကျယ်ကြီးမှနော်သူနဲ့လည်းသိတာလည်းမဟုတ်ဘူးခင်တာလည်းမဟုတ်ဘူးအနီးမှာသွားခတ်တိုင်းတော့ဟိုလူကထွက်ပြေးရောကြောက်တာဘောကျွန်တော်အကျယ်ကြီးကနားဘာလှုပ်တာတော့ intro မရှိဘူးတက်စီခံဖို့အတွက်မရှိဘူးဒါမဲ့ကျွန်တော်ဘာပြောချင်တာလဲဆိုတော့ကျွန်တော်ဖះကတင်ရင်နဲ့ခေါ်သွားလိမ့်မယ်ဖះနာမှာဘုံချပါစေဖះကအကုန်တိအကုန်တတ်တွေကိုသုံးနေတာမဟုတ်ဘူးဘာမှမသိတဲ့သူတွေကိုသုံးနေတာဖះနာမှာဘုံချပါစေတတ်ဆင်ပေးတာလှုပ်ဆောင်ပေးတာတင်ပေးတာပြီးရင်နဲ့အဲ့ဒီတဲကနေပြီးတော့မှပဲဖះဘုံတော်နိုင်ငံတော်အတွက်တာ၍လှုပ်ဆောင်နိုင်ဖို့ခွင့်ဖះပြင်ဆင်ပေးတယ်နှိမ်ချတဲ့စိတ်နဲ့ဖះနိုင်ငံတော်အတွက်တာ၍ဆက်ကပ်နိုင်ဖို့ဖះရှင်ကောင်းချီးပေးပါစေအငယ်6တပည့်တော်တို့သည်သွား၍အမိန်တော်အတိုင်းပြုသဖြင့်မြဲမနှင့်မြဲကလေးကိုဆောင်ခဲ့၍မြဲကျောပေါ်မှမိမိတို့အဝတ်ကိုတင်ကြပြီးလျှင်ကိုတော်သည်စီးတော်မူ၏အတိုင်းမသိများစွာသောသူတို့သည်မိမိတို့အဝတ်ကိုလမ်း၌ခင်းကြ၏အချို့တို့သည်တစ်ကိုင်းတစ်ခက်များကိုခုတ်၍ခင်းကြ၏သွားဖြီးပေးလိုက်တယ်ရပြီနံပါတ်1တပည့်တော်တွေဘာလုပ်လဲသခင်စီးမဲ့မြဲအတွက်သူတို့ရဲ့အင်ဂျီကိုချုပ်ပြီးလိုက်မြဲပေါ်မှာခင်းပေးလိုက်ပုံသက်တဲ့အရင်ပြအရင်လှုပ်ပေးလိုက်တယ်ပြီးတော့ကြံတဲ့သူတွေကတွေ့တဲ့အခါမှာသူတို့လည်းအင်ကြီးဒီခင်းပေးကြတယ်နောက်ပါလေခင်းပေးလဲပြောကြည့်ပါဦးတကိုင်းတခက်ကလေးတွေခင်းပေးပြီးတော့မှဟောနူးညံ့စွာနဲ့ဘေးကလည်းပါလေဟောရှာနာဖြစ်စေတည်းဟာအဲ့မြင်ကွင်းလေးဒါကောင်းတာပဲနှိမ့်ချခြင်းနဲ့ကြွေးကြော်ခြင်းတွေနဲ့ခင်းကျင်းမှုတွေနဲ့အဲ့ဒီလမ်းကိုဖျက်လျှောက်ကြတယ်လူတွေကတခင်ဖျားလာရလမ်းမှာတစ်တုံးမချထားပါဘူးတစ်တုံးကြီးတွေချပြီးကိုရောသွားဖို့ခက်ခဲအောင်မလုပ်ဘူးအကောင်းဆုံးလမ်းကိုပြင်ဆင်ပေးတယ်ဘဒိဇန်ဆရာယောဟန်ကဘာပြောလဲဆိုတော့နောင်တရကြလို့ကောင်းကင်နိုင်ငံတော်ဒီလူနေပြီငါနောက်ကြွလာတော်သူသည်ငါထက်တက်ဆွမ်းနိုင်တဲ့သူဖြစ်တယ်သူကြွရလန်းကိုဘာလို့ခိုင်းလဲပြင်ပါကိုရောကြွရလန်းအတွက်ပြင်ဆင်ပါဂျိုင်ဝမ်ရှိသမျှကိုကြည်ကြလေးဖြစ်ပါဂျိုင်ဝမ်ရှိသမျှကိုတောင်ကုန်းမူးမောက်တွေရှိသမျှကိုဘာလို့မလဲဖြိုမယ်အကွေးကောက်ရှိသမျှကိုဖြောင်းစီမယ်ကြမ်းတမ်းမှုရှိသမျှကိုချောင်းမွေ့စီမယ်ကိုရောချွာရလန်းအတွက်အကောင်းဆုံးကျူဆူနိုင်ဖို့ဖျားရှင်ကောင်းချီးပေးပါစေဂျိုင်ဝမ်ဆိုတဲ့ဝမ်းနေခြင်းတိမ်ငယ်ခြင်းတွေမိမိကိုယ်ကိုအားမလို့အားမရဖြစ်ခြင်းနေဖို့ပြလိုက်ပါငါဟာဖရာသားဟာလေလုယာကိုရောအားဖြင့်ခတ်သိမ်းတော်မူငါပြုနိုင်လိမ့်မယ်ငါကိုခွားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းတော်မူကိုငါတဆွမ်းနိုင်တယ်ခွန်အားဖြင့်ပါကိုကိုကိုမတနာနဲ့အာမင်ကိုကိုကိုတနာတဲ့သူကလေပြုစုရအရန်ခက်တယ်သူကိုသူပဲတနာပြီးတော့မှသိငယ်ပြီးတော့မှငါကြာတော့ငါကိုကြာတော့ဆိုတာနဲ့ဆွဲတင်ရခက်တယ်ဖို့ပြလိုက်ပါအမှုအမောက်တွေရှိသမျှကြီးကြီးသေးသေးမနက်ထောင်လွားခြင်းအမျိုးမျိုးမလိုလားအပ်တဲ့အရာတွေလမ်းကိုဖြောက်စီဖို့ဖြုတ်ပြလိုက်ပါဟာလေလုယာညီနေအောင်ဖြုတ်ပြလိုက်ပါကိုယ်ကောက်နေတဲ့အရာအလုံးကိုဖြောင့်တန်းစီဖို့ဖယားသခင်အလိုတော်ရှိတယ်ကိုယ်တော်အားဖြင့်ကျွန်တော်တို့ကောင်းကြီးခံစားတော်သူများဖြစ်တယ်အာမင်ကိုတော်ကြွရလန့်အတွက်ပြင်ဆင်ထားနိုင်ပါစေအကိုင်းခက်လေးတွေသွားကောင်းဖို့တခါတော့တုံးကြီးနေတော့မလုံနဲ့ကိုတော်အတွက်အစင်မပြေဘူးမိကုန်နေအမျိုးမျိုးမေးကိုတော်ကလည်းဆိုတဲ့အရာမျိုးတွေကင်းဝေးပါစေ
ကိုရောဂျေစုတင်တယ်ကိုရောမတပါတခြားမရှိဘူးဂျေစုတော်မတပါအခြားသောမင်္ဂလာမရှိဘူးကိုရောကိုလိုအပ်ပါတယ်ကိုရောအတွက်ပြင်ဆင်ပါတယ်ဆိုပြီးတော့မှမိမိရဲ့အသက်တာမိမိအိမ်တော်မိသားစုအသက်တာအားလုံးကိုလည်းအချောမွေ့ဆုံးနဲ့အကောင်းဆုံးပြင်ဆင်နိုင်ဖို့အတွက်လိုအပ်ပါတယ်ဘသူကစမလဲဆိုတဲ့အခါမှာမိမိကစဖို့အတွက်ဘုရားကောင်းချီးပေးပါစေ။ဘာကြောင့်လဲ?မြဲကျိုးဖြည့်တဲ့တပည့်တော်တွေကအရင်ဦးဆုံးသူတို့အဝတ်နဲ့ခင်ပေးလိုက်တာ။ပြင်ဆင်ပေးလိုက်တာ။ဒါကြောင့် तू အဖြစ်မလုပ်သေးဘူး။ तू အဖြစ်ဆို No ။ကိုကစပါ။ဘုရားဘုန်းတော်နဲ့ဆိုင်တဲ့အရာ။ဘုရားနိုင်ငံတော်နဲ့ဆိုင်တဲ့အရာ။ကိုကစပါ။နှိမ့်ချခြင်းနဲ့ဆိုင်တဲ့အရာတို့လည်းဘသူတွေဘလောက်ပဲမာနကြီးနေပါစေ။ကိုကနှိမ့်ချခြင်းနဲ့စတင်မှာဖယားသခင်တင်နိုင်ပြုတဲ့မင်္ဂလာခံစားလိမ့်မယ်ဟာလေလုယာမိမိထဲကနေစာဥပြုနိုင်မှုခွန်အားယူရင်းနဲ့ပြုသွားနိုင်မှုအတွက်ဖယားသခင်အလိုတော်ရှိတာအမှန်တကယ်ဟုတ်ပါတယ်အငယ်ကိုမှရှင်းအောင်လိုက်သွားသောအချမ်းရံများတို့ကဒါဝိဒ်သားတော်အားဟောရှာနာဖြစ်စေတည်းထာဝရဖယား၏အခွင့်နှင့်ကြွတော်မူသောသူသည်မင်္ဂလာရှိစေတည်းကောင်းကင်ဘဝဲ့ဝဲဟောရှာနာဖြစ်စေတည်းဟုကျွေးကြကြ၏လူတွေရဲ့ကျွေးကြမှုဝန်ခံမှုအရှိအနောက်အချမ်းအရန်တွေနဲ့ဟာကိုရောနောက်မှာဝိုင်းပြီးတော့မှလိုက်ပြီးကြတယ်ဒါဝိဒ်ဤသားတော်ဒါလည်းပရောဖက်ပြုချက်ပြည့်စုံခြင်းပဲဒါဝိဒ်အနွယ်တွေကလာတဲ့ယေရှုခရစ်တော်မေရှိယဖြစ်တယ်ဆိုတာဝန်ခံတဲ့သူတွေရှိတယ်ခနေ့ဣသရေလတော်များများကမဝန်ခံသေးဘူးဒီခနေ့အထိမေရှိယစောင့်နေကြသေးတယ်ဒါပေမဲ့ဒီမှာဝန်ခံတဲ့သူတွေရှိတယ်ဒါဝိဒ်ရဲ့အမျိုးသားတော်ဟောရှာနာဖြစ်စေတည်းထာဝရဘုရားခွင့်နဲ့ကြွတော်မူသောသူသည်မင်္ဂလာရှိစေတည်းယေရှုခရစ်တော်ဟာကောင်းကင်ဘုံကနေဆင်းကြွလာတဲ့ထာဝရဘုရားသခင်ရဲ့တပါတီသောသားတော်သားတော်ဘုရားဖြစ်တဲ့ဘုရားနာမပုံချီပါစေလူတွေဝန်ခံကြတယ်ဘုရားသခင်ရဲ့သားတော်ဖြစ်တဲ့ဆိုတာယုံကြည်ဝန်ခံတဲ့သူဟာကိုရောနဲ့တည်တဲ့သူလည်းဖြစ်တယ်ဘုရားနာမပုံချီပါစေဟောရှာနာဆိုပြီးတော့မှဝန်ခံကြတယ်အဲ့ဒီဝန်ခံခြင်းကကျူးရီချာမှာတကယ်မလွယ်တဲ့ကိစ္စပါငင်းပယ်နေကြတဲ့သူတွေမဟုတ်ဘူးဒါလက်သမားဆရာယောသသားမာရိသာတို့မျိုးတွေတို့မိသားစုတွေငေါင်းသားမှာရှိတယ်မဟုတ်ဘူးလားဟိုယောငယ်ဇနပုတ်ကဒါမျိုးတွေများတယ်ဒါပေမဲ့အဲ့ဒီချာကနေဒီကနေ့တော့ဖယားအခွင့်နဲ့ကြွလာတော်မူသောသူဆိုပြီးတော့မှလူတွေဝန်ခံလာနိုင်ပြီဟောရှာနာကေတရှင်မေရှိယနာမကိုချီးမြှောက်နိုင်ကြပြီဖြစ်တယ်ဘုရားနာမဘုန်းကြီးပါစေ။ခနေ့ကျွန်တော်အားလုံးရဲ့အသက်တာမှာထိုဘုရားကိုအမြဲတမ်းချီးမွမ်းနေနိုင်ဖို့ဘုရားရှင်ကောင်းချီးပေးပါစေ။ကျောင်းရဲ့နာနဲ့ရန်တိုင်းမှာအိုထာဝရဘုရားကိုရောရှင်နာမကိုချီးမြှောက်တဲ့ကိုးကွယ်ပါれ။ကိုရောနာမဘုန်းကြီးပါစေလို့နာနဲ့ရန်တိုင်းကိုးကွယ်နိုင်ပါစေ။နေလေအချိန်မှလည်းကိုးကွယ်နိုင်ပါစေ။ညဦးရမှလည်းကိုးကွယ်နိုင်ပါစေ။ကြီးမြတ်တဲ့ဘုရားရဲ့နာမကိုချီးမြှောက်မယ်ကိုးကွယ်မယ်။ထာဝရကောင်းကင်ဘုံမှာထာဝရစွတ်စံမှုနေရရောက်တဲ့အခါမှလည်းကြီးမြတ်တဲ့ထိုဘုရားရဲ့နာမကိုပဲကျွန်တော်တို့ချီးမြှောက်ကိုးကွယ်နေရအောင်မှဖြစ်တဲ့ဘုရားနာမဘုန်းကြီးပါစေ။ဟောရှာနာဖြစ်စေတည်း။မိမန်တော်မှာကျွန်တော်ရောက်လာတယ်။ဘုရားကိုချီးမွမ်းကြတယ်။ဘုရားကိုကိုးကွယ်ကြတယ်ဆိုတာကအတူတူပဲဘယင်တကာရဲ့ဘယင်အရှင်တကာရဲ့အရှင်ထာဝရအရှင်ဖရာသခင်ကိုကျွန်တော်ချီးမြှောက်ကိုးကွယ်နေတာဖြစ်တဲ့ထိုထာဝရဖရာနာမဘုန်းကြီးပါစေ။ Okay ဒီဟောရှာနာဖြစ်စေတည်းဆိုတဲ့အဲ့ဒီအတန်ကမပြောင်းသွားဖို့ဖရာရှင်ကောင်းကြီးပေးပါစေ။ဒီအုပ်စုပြောင်းသွားတယ်နော်။ဟောရှာနာဖြစ်စေတည်းအဝတ်တွေခင်းပေးတဲ့အဖွဲ့အကန့်အခက်လေးတွေခင်းပေးတဲ့အဖွဲ့ထာဝရဘုရားခွင့်နဲ့ကြွလာတော်မူသောသူဟောရှာနာဖြစ်စေတည်းလို့ကြွေးကြော်တဲ့သူတွေကရက်အနေငယ်ဟိုဘက်ရောက်သွားတဲ့အခါမှာဘာသာထွက်လာတယ်ပြောကြည့်ပါဦးကားတင်သတ်ပါအဲ့ပါဇက်တည်းပဲဘုရားပြောတယ်ဘာရဘနဲ့သခင်ယေရှုဘာရဘဆိုတာတကယ်တမ်းပြောမဆိုတိုင်းပြည်ရဲ့ချင်ပတ်တိုင်းပြည်ကိုဒုက္ခပေးတဲ့သူသူ့ကိုနိုးသူလွတ်သွားတယ်သူမဟုတ်ဘူးဘုသူကိုပဲတင်လဲသခင်ယေရှုခရစ်တော်ကိုပဲကားတင်တတ်ပါဒီဘက်မှာတော့ဗာလဲ
ဟောရှာနာဖြစ်စေတည်းဒီဘက်မှာဂါဒင်တတ်ပါဆန်းရွယ်တဲ့ဒီဘောက်ထဲကချူတော့ရေခါတော့ရေနှမျိုးမထွက်ဘူးဟာလေလုယာနှမျိုးမထွက်ဘူးနေထာဝရဘုရားကိုချီးမွမ်းနေတဲ့ကျွန်တော်နှုတ်တယ်အမြဲတမ်းချီးမွမ်းခြင်းပဲထွက်ဖို့ဘုရားကောင်းချီးပေးပါစေဘုရားကြောင့်မှချီးမွမ်းဟောရှာနာဖြစ်စေတည်းကိုရိုနာမှဘုံကြီးစေတည်းအိမ်လေးရောက်ကောအမြင်မတော်တာတွေတွေ့ပြီဟဲ့ဟဲ့စားပြီနော်အာနော်တပည့်စီတွေပကံပြားတွေငရုတ်ကျွေးပြန်နေအကုန်ဆုံသွားမယ်နော်ချီးမွမ်းခြင်းနဲ့ဆက်လက်ချီတက်ဖို့ဘုရားကောင်းချီးပေးပါစေမိကုန်းလေးတစ်ခုမေးမယ်ဒီလောက်သခင်ရှုဘာအဖြစ်ပြုလဲလူလောကလာတဲ့အခါဘာအဖြစ်မှမရှိဘူးဘာအဖြစ်မှလည်းမပြုဘူးလူတွေကကားနေပေါ်တင်တယ်တဖက်ကဘာရဘကဘာအဖြစ်ပြုလဲလူဆိုတိုင်းပြည်မှာပေါ့နော်ပြောမှဆိုတခုတည်းများဒုက္ခပြီးတဲ့သူဟုတ်ပေါ့နော်အဲ့နှစ်ယောက်ထဲမှာဆိုဘသူ့အပေါ်ချစ်ဖို့ကောင်းလဲသခင်ရှုကိုချစ်ဖို့ကောင်းလဲဒါမဲ့သခင်ယေရှုကိုကားတိုင်းပေါ်တင်သက်ခံပြီးတော့မှဘာရဘကိုလွတ်ပေးလိုက်တာဘာကြောင့်လဲဒီဘက်အချမ်းအရင်ဖြေလိုက်ပါခင်ရှုရပထမဦးဆုံးကဲတင်းချင်းသူကဲတင်းချင်းရပါလို့လားဟေးအဲဘာဘာလို့တော့ဒီဘက်ဖွဲ့ရောဘုရားသခင်ရဲ့အလိုပြည့်စုံမှုဘုရားသခင်ရဲ့အလိုကပါလေလူတိုင်းလွတ်မြောက်ဖို့ဖြစ်တယ်မြဲကလေးပဲလွတ်မြောက်တာမဟုတ်ဘူးဘသူပါလွတ်မြောက်သွားလဲဘာဘာလည်းလွတ်မြောက်သွားလဲအဲ့ဒါဘုရားရဲ့အလိုတော်အကျင့်စီတော်ဖြစ်တယ်ဘေးရချင်းတော့ဆိုးတဲ့သူတက်ပြီးကိုရောလွတ်လိုက်ရမှာမဟုတ်ဘူးကိုယ်တော်ကဘာရဘအစားလဲလာပြီးအသေးခံပေးတာဖြစ်တယ်။ဟာလေလုယာ။ဘာရဘလည်းလွတ်မြောက်သွားတယ်။ဒါကြောင့်ဖခင်ကလည်းလူတိုင်းကိုချစ်တဲ့ဖခင်။ဟာလေလုယာ။လူတိုင်းကိုလွတ်မြောက်စေခြင်းနဲ့ဖခင်သခင်ဖြစ်တယ်။ဒါကြောင့်အဲ့မှာကြည်မရတဲ့သူ၊မုန်းတီးနေတဲ့သူ၊ခွင့်မလွတ်နိုင်တဲ့သူရှိရင်အဲ့ဒီသူကိုလည်းဖခင်သခင်ကလွတ်စေခြင်းနဲ့အာမင်။အဲ့ဒီသူကိုလည်းဖခင်သခင်ကောင်းကြီးခံစားစေခြင်းနဲ့သင်အားဖြင့်သူ့ပေါ်မှာဖခင်သခင်အလုံးလုံးခြင်းနဲ့ဝန်ခံနိုင်ဖို့ဘုရားကောင်းချီးပေးပါစေ။တင့်အားဖြင့်သူသည်လုံးဝသခင်ဘုရားရဲ့မင်္ဂလာကြီးစုခဲ့ခြင်းခံစားဖို့ကြောက်တခါလေးဘလို့ဖြစ်လဲဆိုတော့သေပစီငရဲကြပစီဆေကာပြန်ကြပစီနော်ကျွန်တော်တို့စိတ်ထဲမှာတခါလေးမချေနိုင်ရင်ဒါမျိုးဘာဖြစ်တတ်တယ်မဟုတ်ပါဘူးမဟုတ်ပါဘူးထိုသူလွတ်မြောက်ခြင်းအတွက်လဲတခါလေးကြောင့်ကြည့်မရပေမဲ့တခါလေးရိုက်တက်ဖြစ်ခြင်းပေမဲ့ဘုရားကသူ့ကိုလွတ်မြောက်စေခြင်းလေအဲ့ဒါဖရားရဲ့အလိုတော်ဖြစ်တယ်။အဲ့ဖရားရဲ့အလိုတော်ကိုဘယ်သူဆောင်မှာလဲ။ဖရားလိုတော်ဘယ်သူဆောင်မှာလဲ။ကျွန်တော်တို့ဆောင်ဖို့ဖရားရှင်ကောင်းကြီးပေးပါစေ။ဟာလေလုယာ။ဘောနောသူ့ကိုကိုတော်ချစ်တယ်။သူ့ကိုကိုတော်ကယ်တင်ခြင်းနဲ့သင်အားဖြင့်ဝမ်းမြောက်ဖို့တရင်စကားလေးကြားပါစေ။သင်အားဖြင့်မေတ္တာစကားလေးကြားပါစေ။သင်ရဲ့ဆုတောင်းခံချက်လေးသူရယူပိုင်ဆိုင်ခံစားပါစေ။ဟာလေလုယာ။ကိုတော်အားဖြင့်အဖြစ်အဖြစ်သောမင်္ဂလာကျေးဇူးတွေခံစားရမှာဖြစ်တယ်။ဟိုးတခါလေရွာကနေဖြတ်လာတာပေါ့နော်။ယေရုရှလင်မြို့အနီးကိုရောက်ဖို့တော့ဟိုဘက်ပါကေရွာကနေသူထွက်လာပြီ။မြို့တွေရောက်တော့ဘာဖြစ်ပြီလဲ။လူတွေကအုပ်အုပ်ချက်ချက်နဲ့တခါလေတိုးချိတ်ပြီးမှလာပြီ။မြို့ရောက်ပြီကိုတော်မြို့ရောက်ပြီ။အဲ့ဒါဘာသူလဲ။ Prophet တပါးပါဖြစ်ပါပေါ့။ဒါ Prophet ဖျားနော်။လမ်းမှာလာတော့ကပါလေ။ဖျားအခွင့်နဲ့စင်ကြွာလာတော့တကယ်ယူသားတဲ့နှလုံးသားနဲ့ဝန်ခံတာပါပဲမြို့ရောက်တဲ့အခါကျတော့ reject စာထီလာတယ်ငင်းပယ်ခြင်းနေစာထီလာတယ်ဆတ်ဆချင်းကိုတော့ဘယ်ရောက်သွားလဲဗိမ္မာန်တော်ကိုသွားပြီဘာတွေတွေ့လဲဗိမ္မာန်တော်မှာဆူတောင်းနေကြတာဟုတ်မဟုတ်လားဘာလုပ်နေကြလဲရှောင်းဝယ်လုပ်နေကြတယ်နော်ပတ်စံနေလဲလဲနေကြတယ်သခင်ယေရှုခရစ်တော်ကမြဲကလေးစီးပြီးလာလို့ဟေးကွယ်ဒါမျိုးတွေမလုပ်ကြပါနဲ့နော်ဟုတ်ဘူးမေတ္တာအရန်ချီးတဲ့ဘုရားသခင်ဖြစ်တယ်ဘာလုပ်လဲစပွဲတွေအကုန်မှောက်လှန်ပြလိုက်တယ်ကျိုးသေးလေးနဲ့မေတ္တာတော်ရှင်တော်ကျိုးသေးလေးနဲ့ရိုက်တာမလုပ်နဲ့လူမျိုးမျိုးဆူတောင်းတဲ့အေးပွဲတဲမလုံးနဲ့ဓမြတွင်
မဖြစ်စေနဲ့တခါလေအကုန်ရှင်းလင်းဖြစ်တယ်မေတ္တာတော့အရှင်ကအလုံးလုံးရင်ရှင်းတယ်ဟာလေလုယာကင်တွေတဲ့နေရာမှာရှင်းတယ်မမာနမပါဘူးမမာနမပါဘူးမေတ္တာကြီးရှင်းတယ်လုံးဝအပင်တော်ကိုပန့်ရှင်းဖြစ်လိုက်တယ်မေတ္တာတော့အရှင်ကအပင်တော်ညစ်ပတ်တာမချိုက်ဘူးတန့်ရှင်းတာပဲတန့်ရှင်းတဲ့ဖခင်ကတန့်ရှင်းခြင်းကိုပဲသူကချိုက်နှက်တတ်တယ်ဖခင်ဖြစ်တယ်ဒီခါမှလည်းသူကထိထိရောက်ရောက်ပဲပေါ့နော်မှတ်မှတ်ရရအားလုံးအတွက်ဖခင်နဲ့ဆိုင်တဲ့ဗိမာန်တော်အတွက်သူအကောင်းဆုံးသူပြုလုပ်ခဲ့တာတွေ့ရတယ်ဒါကြောင့်ကျွန်တော်ကိုးကွယ်တဲ့ဖခင်ဟာဘယ်ကဲ့သို့သောအရှင်လဲနံပါတ်1သိပါပြီးရင်ကျွန်တော်တို့ကဘယ်လိုလူမျိုးဖြစ်ရမှာလဲသိပါကိုရောအခွင့်နဲ့သင်ဟာပြုရမယ်အခွင့်အရာများစွာရယူပိုင်ဆိုင်ထားတဲ့သူများဖြစ်တဲ့ဘုရားနာမပုံချပါစေ။ဒါကြောင့်လာမယ့်နေ့ရက်တွေကစပြီးတော့မှကျွန်ရဲ့အသက်တာချီနှောင်ခြင်းခံနေရတဲ့သူတွေအတွက်ဝန်တာရှိဖို့ဘုရားကောင်းချီးပေးပါစေ။ဝန်တာဆိုတာလေသူငရဲကြပွားရင်တော့မကောင်းဘူး။ငါနှမျောလိုက်တာ။ငါတနာလိုက်တာ။သူ့အတွက်တော့ခရစ်တော်ကြောင့်ငါပြောမှဖြစ်မယ်။ငါဝေငှမှဖြစ်မယ်။သူချီနောင်ဒီအရက်သေးစားကနေလွတ်မြောက်ဖို့ဒီမူရဲ့စေဝါကနေပြီးတော့မှလွတ်မြောက်ဖို့ဒီလောင်းကစားခြင်းတွေမျိုးမျိုးကနေလွတ်မြောက်ဖို့အတွက်ယေရှုကိုမရရင်တော့မဖြစ်ဘူးငါခရစ်တော်အကြောင်းပြောမှဖြစ်မယ်လို့ဝန်တာဝန်တာဆိုတာကိုယ့်အကိုဖြစ်တာနော်ဒီတဲကနေဖြစ်တာအဲ့လိုဝန်တာလေးတွေနဲ့များစွာသောသူတွေသင်ရှိမှနေဖျားเจ้าကထွက်သွားရင်တော့မှမြဲကလေးခြိထားသလိုခြိထားခြင်းခံရတဲ့သူတွေများစွာတွေ့လိမ့်မယ်မလုပ်ပြီးမလဲဖြေပေးပါမန္တမချိနဲ့နင်တို့ကလေဖျားကြောင်တက်မှာမသိဘူးလားဖျားကြောင်လည်းမသိတော့ငါဖျားကြောင်ကပြန်လာတာသွားမလုပ်နဲ့နေ့နေလာငါဘာလုပ်အောင်မှာလဲပြန်ပြောသွားလိမ့်မယ်နေကောင်းလားဒီနေ့ဖျားကြောင်သွားတဲ့အခါသတင်းစကားလေးကြားတဲ့အရန်ကောင်းတယ်နောက်အချိန်ပေးနိုင်ရင်အဆင်ပြေတယ်နော်လိုက်ခဲ့ပါလားကြားတယ်ကလူရင်သတင်းစကားလေးဝင်ငှပေးရင်လည်းရတဲ့အချိန်ရရသလိုမြတ်တာနဲ့ချီချင်းခံရတဲ့မြဲကိုတွင့်ကြောဘာလို့မလဲတုံးနဲ့ရိုက်မယ်မလုံနဲ့ရှိပေးပါဟာလေလုယာနှိမ့်ချတဲ့စိတ်နဲ့ခยีဆက်ရအောင်နှိမ့်ချတဲ့စိတ်နဲ့ခยีနေရအောင်ဝิญญေရေးရနဲ့ပတ်သက်ရင်မေတ္တာကြီးခြင်းဆိုတာကမဟုတ်တဲ့အရာနဲ့အပေးအယူလုပ်တာမဟုတ်ဘူးပြက်တယ်ရှင်းတယ်လူမျိုးမျိုးဆူတောင်းရအိမ်ဆိုရင်အဲ့ဒီပုံတိုင်းပဲရှိရမယ်။ဒါကြောင့်ဒါရင်မလုံနဲ့။တခင်ဖျားကလေသူ့ level နဲ့သူအလုံးလုံးတယ်။ဖျားနာမှာပုံချပါစေ။ဟုတ်ပါတော့။သူ့ power ကိုထုတ်တင်တဲ့လောက်ထုတ်ပြီးအသုံးပြုတဲ့ဖျားဖြစ်တဲ့ဖျားနာမှာပုံချပါစေ။အကုန်မထုတ်ဘူး။လိုရင်လိုသလောက်သူအသုံးပြုတဲ့ဖျားဖြစ်သူ။အယောက်စီတိုင်းတခင်ဖျားအခွင့်နဲ့များစွာသောသူကိုကောင်းကြီးဖြစ်စေသောသူများဖြစ်ရပါမည်အကြောင်းဖျားရှင်ကောင်းချီးပေးပါစေ။တပည့်တော်တွေမြဲယူသွားဖြီးပေးတယ်လို့ပဲဖခင်ကနေကျွန်တော်ကိုခိုင်းထားတယ်ကျွန်မကိုခိုင်းထားတယ်ဆိုတာယုံကြည်ဝန်ခံရင်အဲ့အတွက်အလုပ်လုပ်ဖို့ရှိတယ်အဲ့အတွက်တဲ့အလုပ်လုပ်ရမယ်တပည့်တော်တွေကိုမြဲယူသွားဖြီးဖို့ခရစ်တော်ခိုင်းတယ်လို့ငါကိုလူအပေါင်းအတွက်ဖခင်ခိုင်းထားပါလားဆိုတာအဲ့ဒါကနေသိပြီဆိုရင်လှုပ်ဆောင်ဖို့ရန်ကနေသင်ပြင်ဆင်နိုင်ပါစေဖခင်တင့်ကိုခိုင်းထားလားလုံးပါလားအလုံးလုံးမဲ့သူများခဏမတက်ရက်ပေးပါဖခင်ကျွန်တော်ခိုင်းတာမဟုတ်ဘူးเนาะဖခင်ခိုင်းတာเนาะဖခင်ခိုင်းတဲ့ဥစ္စာလုံးမဲ့ဆိုရင်မတက်ရက်ပေးပါ sorry တန်ရှင်တော်ဝိညာဉ်တော်ရဲ့တကူတော်ကိုအမိတကယ်ဖြူပါထို့သောမရှိတော်လဲသင်တို့အပေါ်သို့တန်ရှင်တော်ဝိညာဉ်တော်ဆင့်သက်သောအခါသင်တို့သည်တကူကိုခံရ၍เยรูซาเล็มမြို့မှစသောယူဒပြည်ရှမာရိပြည်မြေကြီးစွန့်တိုင်အောင်ငါဤတက်တည်ဖြစ်ကြလိမ့်မည်။ကနေ့ဖခင်ရဲ့တက်တည်များများစွာတွေ့ရတယ်ဖခင်ကောင်းချီးပေးပါစေ။သင်ရဲ့အသက်တာကတခြားကိစ္စတွေနဲ့ပဲအချိန်ကုန်ကျော်လွှားနေတာမဟုတ်ပဲနဲ့